ကာလပေါက်စီ9သိန်းကျော်နေတဲ့ unit နှလုံးကိုမြန်မာငွေ2သိန်းကျော်နဲ့ယူသွားလို့ရတယ်ဆိုတော့သိပြီလားမသိသေးရင်ဒီဗီဒီယိုကိုစောင့်အောင်ကြည့်ပါဒီတန်လေတုံးလေး2တုံးကတော့ကျွန်တော်နေကနေဆရာကြီးတယောက်ကပြန်လာစင်နဲ့တန်လေတုံးလေးတွေဖြစ်ပါတယ်အမြင့်ခွာကိုပါစောင်းသိမ်းထားတာပါဒီတန်လိုက်မျိုးစားနဲ့ဆင်ထားတဲ့ unit တစ်လုံးရဲ့တန်ဖိုးကလက်ရှိချိန်မှာ3သိန်းခွဲရဲ့အထက်မှာရှိပါတယ်အဲ့ဒါကိုတသိန်းဝန်းကျင်လောက်ပေးပြီးတော့ဒါတစ်လုံးတသိန်းဝန်းကျင်လောက်ပေးပြီးတော့အသစ်ဆင်သွားတာဖြစ်ပါတယ်အတန်တုတ်ကလေးကိုတင်ပြပေးပါမယ်